นั่นสินุอาลุแม่มิงลาบาออริโอบุ๊กบันซะมาจุซุบาเดนันเดวีซาวไตกาทั่วเวบีเสียลิงกายีจอยีตาทาเดตาตุอปายเนกโกเต็นซะปีบารอมเมอะลุแท้มาสตาร์ဖြစ်ဖို့ตายีตะมี้ตุซาวตองกะตะมี้ฤยเนเซนนิไทมุบวะฤยอะตั่วอะลาอะปาอะตั่วอะฉิยเอ็งหนองยีอะตั่วอะเยจีดาฤยอะกုံเยเป้แค่บีตาฤยอะตั่วยีเดซาวบาฤยกะอะลุเนปะตัตตาเบญาฤยเดลุตารุกะเท็งกาวเท็นไนเน အမန်တော့ဆက်ဒစ်စခရိုင်းမနေးရှင်းစ်အက်စ်အေးအက်စ်ဒီအိုင်အက်စ်တီအိုင်အက်စ်စီအာအိုင်အမ်အိုင်အန်အေတီအိုင်အိုအန်လို့ခေါ်တဲ့ကြားမှာခွဲခြားဆက်ဆံမှုကိုအားမပေးတော့တဲ့ဒီခေတ်ဒီကာလမှာတမီးတို့ထဲမှာလဲတားရီနဲ့ဆိုင်တာတွေပါတင်သလောက်ပါနေခဲ့တယ်ကွ နောက်တစ်ခုကဆယ်ကျော်သက်အရွယ်ဝင်ကစားယောက်ျားကလေးတယောက်ကိုအရွယ်ရောက်လာတဲ့အခါမှာဘယ်လိုလူမျိုးလူရွယ်တယောက်ဖြစ်လာခြင်းလဲဆိုတာမျိုးမိကုန်နေမေးရင်တခြားမိကုန်နေမှသာအဖြစ်အမျိုးမျိုးထွက်ခြင်းထွက်မယ်ထင်ပေါ်ခြင်းသလားဆိုတဲ့မိကုန်ကိုတော့ထင်ပေါ်ခြင်းတယ်လို့အနည်းဆုံးစိတ်နဲ့ဖြေကြမှာအမှန်ပဲကွယ် ဘန်းစကားနဲ့ပြောရရင်တော့စတားဖြစ်ချင်တဲ့ပေါ့ကွယ်ရုပ်ချောရင်လဲစတားဖြစ်တာပဲစာတော်ရင်လဲစတားဖြစ်တာပဲအားကစားထူးချင်ရင်လဲစတားဖြစ်တာပဲဒါပေမဲ့ဒါတွေဟာဘယ်ဟာမှကြာကြာမခံဘူးနော်ဘဝမှာနှစ်ရှည်လာများစတားဖြစ်ဖို့ဆိုရင်တော့အလုံးမှာစတားဖြစ်ဖို့လိုမယ်လို့ဆရာပြောရင်ညင်းနိုင်မလားမကြသေးခင်ကကွယ်လွန်သွားတဲ့ Apple Titan သူ Steve Jobs ကိုကြည့် ထိပ်ပြောင်ပြောင်နဲ့ဘယ်တော့မှတိတ်ရုပ်မချော်ခဲ့သလိုဝိတ္တာစားတာလည်းတက်တက်လုံးရိုးရိုးကြီးစာလဲတိတ်တော်ခဲ့တာမဟုတ်သလိုအားကစားလည်းတိတ်ထူးချွန်တာမဟုတ်ခဲ့တာတအားတို့အသိပဲဒါပေမဲ့သူမကွယ်လွန်ခင်ကတည်းကသူ့ကိုဟီးရိုးဝါရှစ်လုပ်တဲ့သူသူရဲ့ကောင်းအနေနဲ့တမိုးထားသူတွေများလွန်လို့သူ့ပုံသူစပွဲတင်အယုတ်ကလေးတွေတောင်ရောင်းမလောက်ခဲ့တာတအားတို့အသိဘဝတလျှောက်လုံးစတားဖြစ်ခြင်း
mu nese mimi alau ye lumu bawa ko cina mu jo sustification dari alau lai lai yang dah maka nalung dah ye ya kisari marau nyolong jadi bukan lada dah amam eh alau ko cima sesang pare ma alau ko belu yue cime suraya alau ka ko ko yue cia belu lalu me suraya siapa ye kerana aku alau teh yau tu abi kuma wenya le tu sura thong san dan alau tem bawa ma bersih di rapo. Eri ni ama kanali ya bi senjengji ya ah. Di aloka, cissia kau makau. How deh le, yui ge bibi le, yui le sugre ka cissia kau ne telo yui ge rabe. Tapi me saya kune letri ka tetet caje ma cama bo. Aku alok teh dek ya bi sura kacaro tetet tapi senjengji lah oh. Di alok di profesional go nasi lamnya alok dua bo kurege sompian nami lalu. Belong aku mama so. Nyimnyin ta chen ye, a chen cha cha lo ma maluwe ma dwee bae kwe. Eri do, lo ngan amyo sa ma tu re a lo dwee go, khana khana khong gu ni da de lo ngay tiyao ha, a ta ji lo da, lo yue, lo le pia la me, lo ji pia la me, kong song bae ngo yao ma la da bu kwe. Di do, a yin so pia, di a lo go go chen na da la. Di ka da le ayin thang pa yue da ta taong, sen sa ya di da no. Bapilu le so do, ta cho a lo dwee ha, mimi nasa li na ye a chen yue go, ayin thang pa da taong, po pae ni da da miyo, uwa ma, siya ru siya wan a lo lu miyo po, ma che pe ne aunga nambu ro a khe ta la. Di niya ma, positive maa ilo kho le, a kao miyan se kali le, nene ro lu ta kwe. Pe lo pe phe phe, sa lo kha za ma, li la siya ga miya, jo za ya ra ga miya, adjustment lo kho le, ni na ya re ga le, miya ta kwe. Lulu chen, ni na ya ra de a pien, mimi pongzan cha ni de, a chuan ta wen phe ni de, a sim ji ni de, ne zin ni thai mu pongzan, social life lo kho de, lumu sa san ye pa wen chen go ba, pien pe ya ra miu de ga, xiang lue lo ma ya ro, a ne ne a miya so de lo, sa pun sa lao no, si ja ra be. Ta go a so miin say ne, di lo ma ngam a piyo bu lo lelue so piya bi piyao la ye, nao a lo cha chen ya ga ye nao, go khan sa cha ka piyao ma doa ra ta di tha mi le me kwe. Di ro, a kao miin say ka li tha, pe man da de, a su khan ya ra de, a ye ta kha da le piya, ma na sa niya sa ta kha da le luta da de, khan na ka le bhe go phe tha lai. Ta miyo re ga bhe lo ma ma so chong a ma bhe. A di ka sen sa ya ma ga, di a lo ka ni ko ba ya na im le so ra ye, Biro, mabia makwe te senzaabu mamiya me kisa ga di aloka ni ku amyago palo pina imle sura wa.
အဲ့ဒီစကားပြောတိုင်းဆရာကိုတချို့လူငယ်တွေကစာအုပ်ကြီးသမားလို့ဝေဖန်တတ်ကြတယ်။တကယ့်လက်တွေ့မှာတော့ပရဟိတသမားအများစုဟာစာအုပ်ကြီးသမားတွေအပြောတတ်တတ်သမားတွေမဟုတ်ကြဘူးဆိုတာသားတို့တွေ့ဘူးရင်သိမှာပဲ။စီပေးလို့စားရတာ give and take ပဲလို့ပြောရတာကိုအရသာတွေ့နေတဲ့လူငယ်တွေလည်းတွေ့ဘူးရဲ့။တကယ့်လက်တွေ့မှာတော့အလုပ်တစ်ခုကနေကိုယ့်ဘူဘာရနိုင်တယ်လဲတခုတည်းကိုပဲစဉ်းစားတတ်တဲ့လူတွေဟာဘယ်အလုပ်မှမသိကြီးအောင်မြင်မလာတတ်ကြသလိုအောင်မြင်ခဲ့ရင်တော့အဲ့ဒီအလုပ်မှာတော့မပျော်တတ်ကြတာအမှန်ပဲကွ။အနည်းဆက်ဆုံးဆရာကိုဆရာပဲဥပမာပေးမယ်နော်။ဆရာငယ်ဘဝအိမ်မက်ကအောင်မြင်တဲ့စာရေးဆရာတယောက်ဖြစ်ဖို့ဆယ်ကျော်သက်အရွယ်မှာကံတရားကချပေးလိုက်တဲ့အလုပ်ကကြတော့ဆရာဝန်အသက်20ကျော်မှာဆရာဝန်ဘဝစတော့ပျော်စရာပဲကောင်းမလဲကွယ်ဆရာဝန်အလုပ်ဆိုတာငကိုကလေးအားမစိတ်ညစ်နေတဲ့သူစိတ်တိုင်းမကျတဲ့သူတွေဝိုင်းနေရတဲ့ကြားထဲမှာဘာမှလည်းမတက်သေးတဲ့ဆရာဝန်လေးအိပ်ပြက်အစားပြက်ခံအပင်ပန်းခံအဆုခံပြီးတစ်ချိန်လုံးတင်ယူနေရတာဘယ်ပျော်စရာကောင်းမှာမလဲဒါပေမဲ့ဆရာစဉ်းစားတယ်ဒီအလုပ်ကငါ့ကိုဘာပေးနိုင်တယ်လဲဆိုတော့အများကြီးပဲမချမ်းသာပေမဲ့မရှိမရှားဘဝမျိုးကိုရောက်နိုင်တယ်မရောက်သေးဘူးဒါပေမဲ့ရောက်ဖို့များတယ်အများစုကနေရာတစ်ခုတက်တက်မတ်မတ်ပေးပြီးလေးစားတာခံရနိုင်တယ်အရေးအကြီးဆုံးကတော့နေ့စဉ်ကြုံတွေ့နေရတဲ့ဇက်လန်းစုံကနေပြီးတော့ဘဝအတိတွေအစုံရပြီးမြန်မြန်ရင့်ကျက်လာနိုင်တယ်ကံကောင်းလို့တနည်းနည်းတကယ်စာရေးဆရာဖြစ်လာခဲ့ရင်အသုံးဝင်နိုင်တယ်ဆရာဝန်တယောက်အနေနဲ့ကိုကအများကိုဘာလုပ်ပေးနိုင်မလဲလို့စဉ်းစားကြည့်လိုက်တော့ဗဇက်အဟောင်းသာဖြစ်ရလောက်အောင်ပါကွယ်ကိုထပ်ပရဟိတစိတ်ထက်တန်တဲ့သူတချို့တောင်ဆရာဝန်ဖြစ်ချင်ပေမဲ့ဖြစ်ခွင့်မရခဲ့လို့ဆရာဝန်တွေကိုလိုက်ပန့်ပိုးရင်ပရဟိတလုံနေကြရတာမဟုတ်လား။ဒါနဲ့ပဲကိုဝါသနာဒါနဲ့ပဲကိုသိတ်ဝါသနာမပါတဲ့ဆရာဝန်အလုပ်ကိုဆရာဝန်တချို့စွန့်သွားခါစားအချိန်မှာခြေစုံပြုတ်ဝင်ပြီးလှုပ်ခဲတာအခုအနှစ်30နီးနီးကြာတော့ဆရာဘွားမှာဘာတွေဖြစ်လာခဲ့သလဲ။သားတို့လည်းသိနေတာပဲလေ။ဒီအလုပ်ကိုကိုချစ်နိုင်တယ်ဆိုတာသိကြပြီဆိုရင်တော့အလုပ်ထဲမှာစတားဖြစ်အောင်လာလုပ်ပြီးတော့သားရေစတားဖြစ်တယ်ဆိုတာသိလားပထမတော့ဒီကောင်လေးမစိုးဘူးသိကျင်တက်ချင်စိတ်ရှိတယ်တာဝန်ယူတတ်တယ်ပေါ့နောက်ပိုင်းကျတော့တော်တော်မျက်နှာလွဲနေရပြီပေါ့အဲ့ဒီကတစင်ထက်တက်လိုက်ရင်သူမရှိလို့တော့မဖြစ်ဘူးဆိုတာမျိုးကို့အထက်ကရောကို့တန်းတူရရောကို့ထက်အငယ်တွေရရောကို့ကိုအားကိုးနေကြပြီဆိုရင်အဲ့ဒါစတားဖြစ်တာပါပဲကွယ်တားဝင်သွားတဲ့အလုပ်မျိုးကိုတားနဲ့တက်သူရွယ်သူအရေးအချင်းတူတွေဝင်လာကြတာ10ခန်းရှိချင်ရှိမယ်။အဲ့ဒီလိုစတားဖြစ်တဲ့လူမျိုးတယောက်ထွက်ဖို့ကခက်တယ်ကွ။ဆရာတို့ပတ်ဝန်းကျင်နဲ့ဥပမာပေးရရင်ဆရာတို့ဆရာဝန်တွေထဲမှာလည်းလကုံလို့လူနာဆောင်တွေဆရာဝန်ခွဲခြားကြရင်သူ့စီကိုဒီဆရာဝန်လေးတော့ပေးပါ၊ငါစီကိုပေးပါလူလာခန့်နေရတဲ့ဆရာဝန်လေးတွေရှိသလိုဘယ်လူနာဆောင်ကမှမလိုချင်တဲ့ဆရာဝန်တွေလည်းရှိရပဲကွ။စေးကုမ္ပဏီတွေဝင်တဲ့စေးကုမ္ပဏီဝန်ထမ်းတွေမှာလဲဒီကုမ္ပဏီမှာလုပ်နေတာကိုဟိုကုမ္ပဏီကလစာပို့ပေးပြီးလူခေါ်တာတို့ဒီကုမ္ပဏီကသူ့ဟာသူပဲအခွင့်အလန်းတွေလစာတွေပို့ပေးပြီးမြဲအောင်ထားတာတို့ကြားနေရတာပဲလေအဲ့ဒီလိုအလုပ်ထဲမှာစတားဖြစ်သွားတဲ့လူငယ်တွေရဲ့ဘဝဟာပင်ပန်းကြမ်းတမ်းတက်ပေမဲ့ရှေ့ခီးတော့ဖြောင့်မြူတတ်တာလဲအမှန်ပဲကဲစတားဖြစ်အောင်ဘယ်လိုလုပ်မလဲဆရာတော့အင်တာနက်ထဲမှာတွေ့တယ် Business Insight India မှာတင်ထားတဲ့5 act လေးကိုသဘောကျတယ်ကွ1 show up 2 team up 3 speak up 4 look up 5 don't give up တဲ့ show up ဆိုတာချိန်ထားရင်မပြတ်ကွက်တတ်ဖို့နဲ့အချိန်မှန်ဖို့အရေးမကြီးတဲ့ကိစ္စကအစမပြတ်ကွက်စေနဲ့နောက်မကျစေနဲ့ကွကားပိတ်တာကိုလည်းအကြောင်းမပြနဲ့အဲ့ဒါကကြိုသိနိုင်တဲ့ကြိုရှောင်လွှဲနိုင်တဲ့အခက်အခဲမျိုးဖြစ်တယ်အရေးမကြီးတဲ့ကိစ္စမှာတော့စိတ်မချရတဲ့လူငယ်ကိုလူကြီးကအရေးကြီးတဲ့ကိစ္စတွေညံ့လာလွှဲလိုက်မယ်မထင်နဲ့ team up အဖွဲ့အစည်းစိတ်ဓာတ်နဲ့အလုပ်လုပ်ကွအဲ့ဒီနေရာမှာအရေးအကြီးဆုံးကတော့မတွက်ကတ်တတ်ဖို့ပဲအင်္ဂလန်လိုနေရာမျိုးမှာတော့ဆရာထက်နည်းနည်းစီနီယာကြတဲ့မြန်မာဆရာဝန်တချို့လုံးဝမတွက်ကတ်ပဲဘာပဲဖြစ်ဖြစ်ကူညီတဲ့လုတ်ပေးတတ်တာပေါ်ပူလာဖြစ်လွန်းလို့အဲ့ဒီဆေးရုံကမြန်မာဆရာဝန်တွေထက်ခတ်ကျင်နေဆိုပြီးဖိတ်ခေါ်ရာကဆရာအလုတ်ရဆရာနောက်မှာလည်းထက်ခတ်နဲ့မြန်မာဆရာဝန်အခန့်အများဆုံးဆေးရုံတော်ဖြစ်ခဲ့ဘူးတဲ့နည်းနည်းပါပါသူများကပိုတက်တာရတာအခွင့်အရေးပိုရရတာကြည့်မနေပါနဲ့ကွယ်စီးလုံးနဲ့အဖွဲအစည်းတစ်ခုကိုကြောင့်ဖြစ်သွားရင်ကိုပဲတနေ့ခေါင်းဆောင်ရမှာမလွဲဧကံပဲကွယ် speak up ရဲရဲပြောသိအောင်ပြောကွယ်ကောင်းတာလဲပြောလိုအပ်ရင်ပြဿနာကိုလည်းပြောလူကြီးမသိအောင်မြုံထားတာကိုလူကြီးသိသွားရင်ကိုကိုနောက်ဘယ်တော့မှယုံကြည်လိမ့်မယ်မထင်နဲ့စစ်တပ်ထဲမှာတော့ရဲဘော်ပြန်လဲသတင်းပို့ပါဆိုပြီးဆိုင်းဘုတ်ကလေးတွေတောင်လှုပ်ထားတတ်ကြသေးတယ် look up
အကောင်းမြင်တတ်ဖို့လိုသလိုပိုတိုးတတ်အောင်လုပ်ဖို့လည်းအမြဲစိတ်ဝင်စားနေတရတယ်။ဘာမဟုတ်တဲ့အောက်ခြေအလုပ်ကလေးကအစဒီထက်ပိုကောင်းအောင်လုပ်လို့ရသေးလားဆိုတာမျိုးအမြဲကြံစားနေရတယ်။ငါစီးပွားမဟုတ်ဘူးခိုင်းတာလုပ်ရင်တော်ပြီဆိုတဲ့စိတ်သဘောထားမျိုးကို့မှာရှိရင်လူကြီးကမသိပဲနေလိမ့်မယ်မထင်နဲ့။ Don't give up ကတော့လွယ်လွယ်နဲ့လက်မလျှော့နဲ့ပေါ့ကွယ်။ဆရာကိုယ်တိုင်လူကြီးဖြစ်လာတဲ့တနေ့မှာတခါတလေကို့မှာရှိတဲ့အနေထားနဲ့ဖြစ်အောင်လှုပ်ဖို့ခက်ခဲတဲ့ကိစ္စတချို့မှာတပည့်တွေကိုထားလိုက်ပါတော့ကွာဆိုတာမျိုးပြောတတ်လာတယ်။အဲ့ဒီအခါမျိုးတွေမှာကျွန်တော်ကျမတို့လှုပ်ကြည့်ပြရစေအောင်ဆိုပြီးဥဥညင်ညင်ညွတ်ညွတ်နဲ့ခေါင်းညင်းဆိုင်တိုင်မြင်နေတဲ့တပည့်တချို့ကိုတွေ့ဘူးလာတယ်။နောက်ဆုံးသူတို့ရအောင်လုပ်ပြီးကို့ကိုဝမ်းသာအားရလာပြောပြနေတဲ့အချိန်မှာသူတို့မျက်နှာကလေးတွေကချစ်စရာကောင်းလိုက်တာလေ။ဒါပေါ့နောက်ပိုင်းကျတော့ကို့သားကို့သမီးလိုတပည့်တွေလိုဖြစ်ကုန်တာပေါ့ဒီ5 app ကတူတူကလေးနဲ့ထိမိလိုက်တာကွယ်ဆရာကတော့အရေးကြီးတဲ့ app တခုထက်ထည့်ခြင်းနေတယ်ကွယ် sit app ပေါ့ learn your way app လို့အစ်င့်တိုင်းအစ်င့်တိုင်းမှာလုပ်ငန်းရဲ့သဘောကိုစဉ်ဆက်မပြတ်စိတ်ဝင်တစားလေ့လာရင်တဖြည်းဖြည်းအစ်င့်ညင့်ကိုတက်သွားပါလို့သားတို့အလုပ်ထဲမှာအောင်မြင်ကြပါစေကွယ်မိန်းကလေးတွေစိတ်ဝင်စားတာခံနေရတဲ့ယောက်ျားလေး။ဒါရီရှေ့ဆောင်မားတွေတုန်းကအလုပ်နဲ့ပတ်သက်တာတွေကြီးပဲရေးနေတော့သမီးတို့ဖတ်ဖူးတဲ့သားတချို့ကသားတွေအတွက်ကြတော့အချစ်ရေးအိမ်တော်ရေးမရေးတော့ဘူးလားလို့စောရကတက်ချင်တက်နေကြရောပေါ့။ရေးမှာပေါ့ကွယ်။သမီးတွေအကြောင်းကိုဖခင်တယောက်အမြင်နဲ့ရေးနိုင်ခဲ့တဲ့ဆရာဟာသားတွေအကြောင်းကြတော့ဖခင်တယောက်အနေနဲ့ရောကိုယ်တိုင်ငယ်စဉ်ဘဝအတွေ့အကြုံတွေရောရှိတော့ရေးစရာတွေများလွန်းလို့ပဲပြောရမှာပဲ။ဒီဆောင်ပေါ်မှာတော့ဆယ်ကျော်သက်ဘဝမိန်းကလေးတွေကိုစစိတ်ဝင်စားတတ်လာမဲ့တားအငယ်တွေအတွက်ရေးမယ်စိတ်ကူးတယ်။ဆယ်ကျော်သက်ယောက်ျားကလေးတယောက်အနေနဲ့မိန်းကလေးတွေကိုစိတ်ဝင်စားတဲ့ယောက်ျားလေးမိန်းကလေးတငယ်ချင်းမရှိတဲ့ယောက်ျားလေးမိန်းကလေးတငယ်ချင်းတွေရှိတဲ့ယောက်ျားလေးနဲ့မိန်းကလေးအများစိတ်ဝင်စားတဲ့ယောက်ျားလေးရဲ့လို့ခွဲပြောရမယ်ထင်တယ်။မိန်းကလေးတွေကိုစိတ်ဝင်စားတဲ့ယောက်ျားလေးအဲ့ဒါလိုယောက်ျားလေးတကယ်ရှိလားလို့မေးရင်တဘာဝမကြလာပါဘူးလို့ပဲဖြေရမှာပဲ။ဒါပေမဲ့ဆယ်ကျော်သက်ယောက်ျားလေးအများစုကတော့မိန်းကလေးတွေကိုစိတ်ဝင်စားပါဘူးလို့ပဲဖြေတတ်ကြတယ်။ဘာဖြစ်လို့လဲဆိုတော့မိန်းကလေးတွေကိုစိတ်ဝင်စားတာကိုရှက်စရာလို့မြင်အောင်တင်ထားတဲ့ပတ်ဝန်းကျင်ကြောင့်ပဲဖြစ်တယ်ကွ။တကယ်တော့မိန်းကလေးတွေကိုစိတ်ဝင်စားတာဟာဆယ်ကျော်သက်ယောက်ျားလေးတယောက်ရဲ့ပုံမှန်ဖြစ်တဲ့စိတ်ခံစားမှုသာဖြစ်တယ်။ရှက်စရာမလို့သလိုလိုက်ပြောပြနေဖို့လည်းမလိုအပ်ပါဘူး။မလိုပါဘူး။တကယ်ကိုစိတ်ဝင်စားဘူးဆိုရင်လည်းအတိတ်ဘဝကတရားအထုတ်ခဲ့လို့အထုံပါရမီတော်တော်ကြီးခဲ့ပြီးဒီဘဝမှာတရားဓမ္မနဲ့ပတ်သက်လို့တခုခုတော်တော်ထွန်းထွန်းပေါက်ပေါက်ဖြစ်ဖို့ကံပါလာတဲ့ကလေးဒါမှမဟုတ်ရင်တော့အတိတ်ဘဝကဝိကျွေးတခုခုပါလာတဲ့ကလေးပဲဖြစ်တော့မှာပေါ့။ဘာဝိကျွေးလဲတော့ပြောမပြတော့ဘူးနော်။မိန်းကလေးတငယ်ချင်းမရှိတဲ့ယောက်ျားလေးဆရာငငယ်ကအဲ့လိုယောက်ျားလေးပါကွယ်။မိဘကလည်းယောက်ျားလေးတွေကြီးမွေးထားတော့တတ်သူရွယ်သူမတိမ်မရိမ့်ဆိုရင်နှမတွေအမတွေလိုမျိုးတော့စကားမပြောဖြစ်ဘူး။ចောင်းကလည်းယောက်ျားလေးចောင်း90တန်းရောက်လို့ကျူရှင်နေစတက်တော့မှအတန်းပေါ်မိန်းကလေးဆိုတာတွေ့ဘူးတယ်။အဲ့ဒီမိန်းကလေးတွေလည်းရင်းရင်းနှီးနှီးဆက်ဆံရမှရှက်ရွံ့အားငယ်နေတာနဲ့ယောက်ျားလေးတွေကြီးပဲပေါင်းနေတဲ့အချိန်ကများသလိုမိန်းကလေးတယောက်နဲ့နည်းနည်းပါးပါးစကားလက်ဆုံကြဘူးရင်တော့ကြီးမားတဲ့အတွေ့အကြုံကြီးလို့ခံစားမိပြီးတငယ်ချင်းတွေကိုပြန်ပြောပြလို့မဆုံးတဲ့ယောက်ျားလေးမျိုးတွေပေါ့ခုတော့ဆရာငငယ်ကနေခဲ့တဲ့ယောက်ျားလေးကြောင့်လဲမိန်းကလေးယောက်ျားလေးအားလုံးတက်တဲ့ကြောင်ဖြစ်သွားတဲ့ဝမ်းသာတယ်ကွယ်တက္ကသိုလ်ရောက်ခါစားအထိမိန်းကလေးဆိုတာကိုအလွန်ထူးဆန်းသောတတ္တဝါတွေလိုစူးစမ်းလိုက်ရှောင်ပုံးလိုက်လုပ်နေရတဲ့ကိုငငယ်တုန်းကလိုယောက်ျားကလေးတွေထပ်မထွက်စေချင်တော့ပါဘူးတက္ကသိုလ်ရောက်လာတဲ့ចောင်းသားအများစုကမိန်းကလေးယောက်ျားလေးရောထားတဲ့ចောင်းတွေကလာတာဖြစ်တော့ယောက်ျားလေးအများစုကလည်းအတန်းထဲမှာငယ်ပေါင်းကြီးပေါ်မိန်းကလေးတငယ်ချင်းတွေရှိနေပြီးဖြစ်ချင်းဖြစ်မဖြစ်ရင်တော့တငယ်ချင်းဖြစ်ဖို့တိတ်မခတ်တတ်ကြဘူးဆရာတို့အုပ်စုကတော့withdrawn လို့ခေါ်တဲ့ရှောင်ဖယ်ရှောင်ဖယ်လို့ဖို့ကြိုးစားတဲ့အခါကြိုးစားလိုက်ရင်းနှီးဖို့ကြိုးစားတဲ့အခါကြိုးစားလိုက်အချောက်တိုက်ကိုကိုကိုမိန်းကလေးတွေကမပောင်းကျင်တဲ့ယောက်ျားလေးလို့စိုင်းပုတ်တင်ပြီးတိမ်ငယ်စိတ်ဝင်တဲ့အခါဝင်လိုက်ပေါ့ကွယ်တကယ်တော့တိတိချာချာစဉ်းစားကြည့်ရင်ဆရာတို့ဆယ်ကျော်သက်ဖြစ်တဲ့20ရာစုနှစ်မှာကလေးကပညာရှာတဲ့နေရာမှာရောလုပ်ငန်းခွင်မှာရောမိန်းကလေးရဲ့ယောက်ျားလေးရဲ့ဆိုတာမျိုးကအမျိုးမတူတဲ့ different species တွေလို့ခွဲခြားထားရမယ့်သူတွေမှမဟုတ်တော့တာယောက်ျားလေးတဘာဝကိုအနားမှာရှိတဲ့မိန်းကလေးတွေအပေါ်မှာစိတ်ဝင်တစားရှိတတ်တာမှန်ပေမဲ့အဲ့ဒီမိန်းကလေးအားလုံးသို့မဟုတ်အများစုဟာကိုနဲ့တငယ်ချင်းအဆင့်လှုပ်ဖော်ကင်ဖက်အဆင့်ပဲဖြစ်လာမဲ့သူတွေဖြစ်တဲ့အတွက်သူတို့နဲ့ဆက်ဆံရမှာလဲယောက်ျားလေးချင်းဆက်ဆံရမှာထက်ပိုပြီးအထူးတလဲတတိကြီးထားနေစားတတိကြီးထားနေစရာမလိုတော့ဘူးပေါ့
ngenya sia shi da lo ngenya ya me no main gle de ko wika set a ne tu lo myin na khit ma mi do ba me ta nya de ta phwe de ma atu tu chin le ya de main gle de ko ngenya phe ma ma pe de de yauk ja le de ko wika mai sait sait dat a ne ni de lo sait dat a ne tu lo myin de ja da do a man me kwe main gle tang ngai chin ni shi de yauk ja le mingle tenge jin ni shi la de a kha ja ro ma shi dong ga ne sa yin po ro pyo sia kaung la da a man me ba ne tu de le so ro yauk ja le de ji mwe tha de ain ne ta yo tami yo mwe tha de ain lo be na ma le ti yauk shi da ne ma shi da be ha po kaung le so ro shi da a mye po pyo po kaung ma de na ma de a ma de a song shi ro kaung da bo tenge jin ni de ma le mingle de yo yauk ja le de yo yo ni ro po nwe nwe thwe thwe shi la de mi ta su ka le ne po tu la de မဆုံရရင်မနေနိုင်တာမျိုးတွေအထိပါဖြစ်လာတယ်။အဲ့ဒီမှာတချို့တငယ်ချင်းအုပ်စုကလေးတွေကတချို့ယောက်ျားကလေးတွေနဲ့မိန်းကလေးတွေတဆင့်တက်ပြီးရင်ခုန်ကြချစ်သူတွေဖြစ်သွားကြတာမျိုးတွေလည်းရှိတတ်ပါတယ်။ငယ်တငယ်ချင်းနဲ့ချစ်သူဖြစ်တာနဲ့တစိမ့်မိန်းကလေးတယောက်နဲ့ချစ်သူဖြစ်တာဘယ်ဟာပိုကောင်းလဲလို့မေးရင်တော့ကို့အတွက်မှန်တာပိုကောင်းပါတယ်လို့ပဲဖြေရမှာပါပဲ။ဆိုင်ဆရာဒရိုက်တာကြီးမဝနရဲ့ပထမဦးဆုံးဝတ္ထုတွေကပန်းတွေနဲ့ဝေဒုတိယဝတ္ထုကချစ်တဲ့သူငယ်လေးပထမဝိထုကတစိမ့်မိန်းကလေးနဲ့ချစ်မိတာဖြစ်ပြီးဒုတိယဝိထုကငယ်တငယ်ချင်းနဲ့ချစ်မိတာဖြစ်တယ်။ဆယ်ကျော်သက်အရွယ်ကဖတ်ရတော့ဒုတိယဝိထုလေးကိုပိုရင်ခုန်တယ်။ရုပ်ရှင်ဖြစ်လာတော့ပထမဝိထုကပိုအောင်မြင်မြန်ရောကိုချစ်သူဖြစ်တဲ့မိန်းကလေးဟာဝိုင်းဝိုင်းတချင်းတဲ့ကလို့ကဘာကြီးရဲ့ထောက်တနေရာမှာတော့ရှိနေတတ်ပါတယ်။အဲ့ဒီအခုတွေ့နေတာလဲအဲ့ဒါအခုတွေ့နေတာလဲဖြစ်နိုင်တယ်လို့မဆုံးဖြစ်သေးတာလဲဖြစ်နိုင်ပါတယ်။မတိကြရင်အရင်ချစ်သူဖြစ်ကြည့်ပြီးလိုက်မှလိလာရင်မကောင်းဘူးလားလို့အကြံပေးတဲ့သူတွေလည်းရှိပါတယ်။မတိကြရာကနေတေချာသွားရင်တော့ကောင်းပါတယ်။လက်တွေ့မှာတော့ဟိုတစ်ဖက်ကခံစားချက်မတူလို့ညှင်းလိုက်ရာကမျက်နှာချင်းဆိုင်ရာခတ်သွားတာမျိုးရောချစ်သူဖြစ်ပြီးမှကွဲသွားရတာမျိုးရောအိမ်တော်မှာကြပြီးမှလမ်းခွဲသွားရတာမျိုးရောအစုံကိုတွေ့ဘူးပါတယ်။မိန်းကလေးဘွားကပိုရိုင်နဲ့သွားတတ်တယ်ဆိုပေမဲ့ယောက်ျားလေးတွေလည်းအနေနဲ့အများတော့ထိခိုက်တတ်ပါတယ်။ကိုမင်းကိုနိုင်ရဲ့တော်ဘူတာယုံကလေးအတွက်အုတ်ဩတန်ဝိထုတွေကပြောသလိုဒီဘက်ခက်မှာထိခိုက်မှုဒီလောက်မများတော့ဘူးဆိုတာမှန်ပေမဲ့ချစ်စရာအတိုက်အမြုံကလေးတစ်ခုတော့ပြုတ်ကွဲတတ်နေတော့မှာပဲမတိကြခင်ကလေးကတေချာတာပိုကောင်းပါလေသာမိန်းကလေးအများစိတ်ဝင်စားတဲ့ယောက်ျားလေးဆိုင်းဆိုင်ကိုတော့ပြေးမြင်အောင်နေပြီထင်တယ်ယောက်ျားလေးတိုင်းတော့ဆိုင်းဆိုင်ဖြစ်ချင်လို့မရအောင်တော့သာမိန်းကလေးတွေစိတ်ဝင်စားတတ်တဲ့ယောက်ျားလေးမျိုးဆိုတာရှိတာတော့အမှန်ပဲဒါပေမဲ့အဲ့ဒီယောက်ျားလေးမျိုးကိုအားကြဖို့လိုမလိုအဲ့ဒီလိုယောက်ျားလေးမျိုးဖြစ်အောင်စူးစမ်းတဲ့မစူးစမ်းတဲ့အဲ့ဒီလိုယောက်ျားလေးမျိုးဖြစ်မလာခဲ့ရင်တိမ်ငယ်စိတ်ဝင်တဲ့မဝင်တဲ့သိနိုင်မို့အခုဆရာဆက်ပြောပြမှာနားထောင်ကြည့်နော်မိန်းကလေးတွေကယောက်ျားလေးတွေကိုရုပ်ချောရင်လဲစိတ်ဝင်စားတတ်တယ်စားတော်ရင်လဲစိတ်ဝင်စားတတ်တယ်အားကစားအမှုပညာတစ်ခုခုထူးချွန်ရင်လဲစိတ်ဝင်စားတတ်တယ်မိဘချမ်းသာရင်ယာထူးကြီးရင်လဲစိတ်ဝင်စားတတ်တယ်ခေတ်စကားနဲ့ပြောရရင် celebrity ဒါမှမဟုတ် celebrity ပေါ့ကျုံလုံးကြွားရရင်ဆရာငငယ်ကအဲ့ဒီအချက်တွေတခုမှမကိုက်ညီခဲ့ဘူးကွအတန်းထဲမှာဘယ်မင်းကလေးမှမသိတော့ယောက်ျားလေးပဲအမြဲဖြစ်နေခဲ့တာပဲအဲ့ဒီလိုဖြစ်နေတုန်းကတော့ဆယ်လီတွေကိုကြည့်ပြီးတိမ်ငယ်စိတ်ဝင်ခဲ့ဘူးတာမှန်ပေမဲ့အခုလူကြီးဘဝရောက်လို့အဲ့ဒီအကြောင်းတွေပြန်စဉ်းစားလိုက်မိတိုင်းအဲ့ဒီလိုအရေးမပါတဲ့ကိစ္စနဲ့တိမ်ငယ်စိတ်ဝင်ခဲ့ဘူးတာကိုရှက်မိတာတော့ပဲကြံပါတော့တယ်တကယ်တော့မိန်းကလေးတွေဝိုင်းစိတ်ဝင်စားတယ်ဆိုတာကလည်းတကယ်နှစ်သက်ဆွဲလန်းတာရင်ခုန်တာတွေ့တာတာအဲချစ်တာအဲ့လိုမျိုးမှမဟုတ်တာကွယ်ကိုကိုတကယ်ချစ်ဖို့အတွက်မိန်းကလေးတယောက်သာလိုအပ်ပြီးအဲ့ဒီမိန်းကလေးဟာလည်းအခုကိုကျင်လည်နေတဲ့ပတ်ဝန်းကျင်မှာရှိကျင်မှာရှိနေအောင်မှာဆိုတာကိုသိထားရင်မိန်းကလေးတွေအများကြီးဝိုင်းစိတ်ဝင်စားတဲ့ယောက်ျားလေးဖြစ်ချင်စရာလည်းအကြောင်းမရှိပါဘူးဆရာတခါကရေးခဲ့ဘူးတဲ့အနောက်တိုင်းပုံမြင်လေးတစ်ခုကိုပဲထပ်ပြောပြအောင်မယ်နော်ခင်မိုးကွယ်လွန်ချိန်မှာကိုဝင်နဲ့ကြံခဲ့တဲ့မိန်းမတယောက်ဟာကလေးမွေးကန်ဒီမှာသူ့အိမ်သားမှာနေတဲ့ထူးဆန်းတဲ့အဖိုးအိုတယောက်ကိုအကူအညီတောင်းတဲ့သူ့ကလေးကိုဖခင်အရင်လိုစောင့်ရှောက်မဲ့ Godfather လုပ်ပေးပါပေါ့အဖိုးအိုကအဲ့ဒီမိန်းမကလေးမွေးပြီးချိန်မှာသူ့အိမ်ကနေစံတရားတီးပြတဲ့ကိုကလေးနဲ့ပတ်သက်ပြီးဘဝမှာဘာဖြစ်စေချင်တယ်လဲစံတရားတန်မသိခင်ဆုတောင်းပါတဲ့အဲ့ဒီမိမကလည်းဆူတောင်းအမျိုးမျိုးစဉ်းစားကြည့်တာပေါ့နောက်ဆုံးစန်းနေရာတန်စပြီးတိမ်ဝင်သွားတဲ့အထိစဉ်းစားလို့မရတာနဲ့ကန်ပန်းကနန်းမျက်နှာမြင်ချစ်ခင်ပါစေအတန်ကြာတနာပါစေလို့ဆူတောင်းလိုက်တဲ့ဆူတောင်းကပြည့်တမျှ
ပြေတမအဲ့ဒီကလေးအရွယ်ရောက်လာတဲ့အခါဘဲသွားသွားလူတိုင်းကဝိုင်းချစ်ကြတဲ့မိန်းကလေးတွေအစိုးဆုံးပေါ့ကွယ်အဲ့ဒီကလေးနောက်တော့လူပြိုလေးဘလောက်ဆိုးဆိုးလဲဘသူမှအပြစ်မမြင်ကြဘူးတဲ့အဲ့ဒီတော့သူကလည်းဆိုးတော့တာပေါ့ကိုကျင်းစာတရားခေါင်းပါတော့တာပေါ့အမြဲတမ်းပဲအသာစီးယူခြင်းအနားယူခြင်းနေတော့တာပေါ့ လူကြီးဘဝမှာတော့သူ့စိုးသွမ်းမှုတွေကြောင့်စီးပွားလဲပြက်လူမုန်းလဲခံရဒါမဲ့လူတွေကသူ့ကိုဘလောက်မုံမုံသူ့မျက်နာမြင်လိုက်ရင်ဒါမှမဟုတ်သူ့အတန်ကြားလိုက်ရင်စိတ်ပြေသွားရောတဲ့သူကတော့ဒုက္ခတွေခဏခဏရောက်တော့နောင်နှရစာပြုတ်နေပြီပေါ့ကွယ်အဲ့ဒီအချိန်မှာထူးဆန်းတဲ့အဖိုးအိုပြန်ပေါ်လာတယ်သူ့ကိုမေးတယ်မျက်နာမြင်ချစ်ခင်စေချင်သလားအတန်ကြားတနာစေချင်သေးလားလို့သူကခေါင်းခါတော့အဖိုးအိုက
ခွင့်မလွှတ်တော့ဘူးကိုဒါပေမဲ့နောက်ပိုင်းမှာသူစိတ်ထားမှန်ကန်ကောင်းမွန်လာပြီဆိုတာသိတော့အတိုက်အဝန်းကပြန်လက်ခံကြတယ်ပြန်ချစ်ကြတယ်သူကိုယ်တိုင်အဖိုးအိုဖြစ်နေပြီးကွယ်လွန်ခံပြီးကြတော့ထူးဆန်းတဲ့အဖိုးအိုပြန်ရောက်လာတယ်ငါသာတော်တော်လှနေမှာကိုလို့မှတ်ချက်ပေးတယ်တားအဖိုးအိုကအဖိုးအဖိုးအိုရဲ့လက်မှာငိမ့်ချန်းစွာကွယ်လွန်သွားခဲ့တယ်ဒါဆရာငငယ်ကဖတ်ခဲ့တဲ့ပုံမြင်လေးပေါ့ဒီပုံမြင်ကလေးကိုနားထောင်ကြည့်ရင်ဆယ်လီဖြစ်တယ်ဆိုတာစုတောင်းပြေတာလားကျိန်စာမိတာလားဝေခွဲရခက်ခက်ခက်ပါကွယ်နောက်ဆုံးအရေးကြီးတာကတော့စိတ်အလှပဲမဟုတ်လားကိုချင်းစာတရားနဲ့စင်ချင်းဆုံးတရားပဲမဟုတ်လားစိတ်အလှရှိတော့နယ်စင်မင်တဲလာလည်းလှတာပဲဒလိုင်းလာမလည်းလှတာပဲကီနူရစ်လိုရုပ်ချောပြီးသားလူကစိတ်ပါထက်လာတော့ပိုးလို့တောင်လှနေရောသားတို့လည်းမိန်းကလေးတွေကိုဝိုင်းမိန်းကလေးတွေဝိုင်းစိတ်ဝင်စားတာခံရတာထက်မိမိကိုချင်းတရားကိုချင်းစာနာမှုနဲ့ထိတွေ့ရာပတ်ဝန်းကျင်အပေါ်ငဲ့ညာမှုငဲ့ညာတတ်မှုတို့ကြောင့်တစတစပိုထင်ရှားလာပြီးတစထက်တစလူချစ်လူခင်ပိုများလာတဲ့ဘဝမျိုးကိုပိုတန်ဖိုးထားတတ်ကြပါစေကွယ်ကကြီးနဲ့မကိုက်မိစေဖို့သားရေအရင်ဆောင်ပါတော့ကမိန်းကလေးတွေအများကြီးဝိုင်းစိတ်ဝင်စားတာခံရဖို့အရေးကြီးမကြီးပြောဖြစ်ခဲ့တော့တဆက်တည်းဆိုသလိုပဲဒီဆောင်ပါမှာတော့ရီးစားတွေအများကြီးထားတာကောင်းမကောင်းပြောအောင်မနဲ့တူတယ်မကောင်းဘူးပဲပြောမှာပဲမဟုတ်လားဒါများလို့သားကစဉ်းစားချင်းစဉ်းစားမယ်ဒါပေမဲ့ဒီထက်နည်းနည်းလေးဖောက်တွေးကြည့်ရအောင်လားကွယ်ရီးစားပါလို့ထားတယ်လေယောက်ျားကလေးမှန်ပြီးထူးခြားတဲ့စိတ်ခံစားမှုတစ်ခုခုကပိတ်ဆို့ထားတာမျိုးမဟုတ်ရင်အရွယ်ရောက်တာနဲ့မိန်းကလေးတွေကိုစိတ်ဝင်စားမှာပဲကွ။ဒါဘာမှထဆန်းတဲ့ကိစ္စမဟုတ်သလိုရှက်စရာလည်းမလိုဘူး။ဟိုမိန်းကလေးကိုစိတ်ဝင်စားလိုက်ဒီမိန်းကလေးကိုစိတ်ဝင်စားလိုက်လဲစိတ်ကခုန်ကူးနေလို့ရသေးတယ်။ဘာမှမဖြစ်ဘူး။ဆန္ဒရှိရင်ကိုနှစ်သက်တဲ့အဆိုတော်လေးတွေရုပ်ရှင်မင်းသမီးလေးတွေစသည်ဖြင့် celebrity တွေကိုတောင်စိတ်ကူးယဉ်ကြည့်လို့ရသေးတယ်။ဒါပေမဲ့ချစ်ရည်သွားဆိုတော့မယ်ဆိုရင်တော့သမီးကြီးစားဖြစ်ချင်ဖြစ်သွားနိုင်တယ်ဆိုတာကြိုးစင်းစားရတော့မယ်။အဲ့ဒီမိန်းကလေးနဲ့သမီးကြီးစားဖြစ်ဖို့ကိုကလိုလားတာသိကြရတော့မယ်။ဘာကြောင့်သမီးကြီးစားဖြစ်ချင်တာလဲလို့လည်းကြိုးတွေးထားရတော့မယ်။သမီးကြီးစားဖြစ်ချင်ရတဲ့အကြောင်းရင်းကလည်း၄ခုလောက်တော့ဖြစ်နိုင်နေတယ်ကွ။၁ကြွားချင်တာလား။မယုံမရှိပါနဲ့ကွ။တငယ်ချင်းတွေကြားထဲမှာပထမဦးဆုံးရီးစားရသူလို့ဝါကြွားကျင်တဲ့စိတ်နဲ့ယောက်ျားလေးတချို့ရီးစားထားတတ်ကြပါတယ်။ချောတယ်၊လှတယ်၊ထင်ရှားတယ်၊ချမ်းသာတယ်စသည်ဖြင့်တခုခုကြောင့်လူသိများနေတဲ့မိန်းကလေးကိုလည်းချစ်သူဖြစ်ရတာကိုဂုဏ်ယူကျင်တဲ့စိတ်နဲ့ရီးစားထားတတ်ကြပြန်ပါတယ်။အဲ့ဒီလိုနီးနဲ့ဖြစ်လာတဲ့ချစ်သူဆုံးတွဲတွေဟာရေရှည်မှာမခိုင်မြဲယုံသာမကပဲစိတ်ညစ်စရာတွေ၊နောင်တွေနောက်မှာနောင်တွေစိတ်ညစ်စရာတွေနောက်မှာလိုက်လာတတ်တော့ရှောင်တာအကောင်းဆုံးပါပဲ။နှစ်ကြောစရာကောင်းလို့လားတချို့မိန်းကလေးတွေကတငယ်ချင်းဘဝမှာတင်တော်တော်ခင်မင်စရာကောင်းတယ်သူနဲ့အတူတွားအတူလာပြောဟဲဆိုဟဲရင်းရင်းနီးနီးနေရတာပြောစရာကောင်းတယ်အဲ့ဒါလို့မိန်းကလေးမျိုးနဲ့တသက်လုံးအတူနေရရင်မဆိုးဘူးလို့လည်းတွေးမိတတ်တယ်အဲ့ဒါအချစ်စိတ်ပဲလို့လည်းကိုဟါကိုတတ်မှတ်တတ်တယ်ဟုတ်ချင်လဲဟုတ်မှာပေါ့ကွယ်တငယ်ချင်းဘဝကနေချစ်သူတွေဖြစ်သွားပြီးပျော်ရွှင်စွာပေါင်းဖက်သွားကြတဲ့စုံတွဲတွေလည်းအများကြီးပါပဲဒါပေမဲ့ရာနှုန်းပြေတော့မသေးချာဘူးနော်ကိုချစ်မဲ့လူဟာသူတယောက်တည်းဟုတ်သလားဆိုတာရောကိုကသူ့ကိုအမြဲတမ်းဒီလိုမြင်နေမှာလားဆိုတာကိုနည်းနည်းစောင့်ကြည့်တာပိုကောင်းပါတယ်အချိန်နေရပါတယ်ကွယ်၃အခွင့်အရေးယူခြင်းလို့လားအခွင့်အရေးရယူခြင်းလို့လားတိတ်လာတဲ့မိန်းကလေးတယောက်ပဲဖြစ်ဖြစ်တိတ်ပြည့်စုံတဲ့မိန်းကလေးတယောက်ပဲဖြစ်ဖြစ်တိတ်အညာလွယ်တဲ့မိန်းကလေးတယောက်ပဲဖြစ်ဖြစ်ချစ်သူဘဝကိုရဖို့ကြိုးစားတဲ့ယောက်ျားကလေးတွေထဲမှာတစ်စုံတစ်ခုသောအကျိုးကိုမျှော်ကိုးပြီးအခွင့်အရေးရရင်ရသလိုယူဖို့ကြံစီတတ်တဲ့ယောက်ျားကလေးတွေအမှန်ပဲရှိတယ်ကွ။ဆရာစာကိုဖတ်နေတဲ့သားတွေထဲမှာတော့အဲ့ဒါလိုလူမျိုးတွေမပါနိုင်ဘူးလို့ယုံကြည်တဲ့အတွက်အသေးစိတ်မြေးတော့ဦးနော်။
မတော်တဆအခွင့်အရေးယူမိထားတဲ့သူတွေလည်းရှိသဖြင့်အဲ့ဒီသားတွေအတွက်တော့နောက်မှဆက်ရေးပါမယ်၄ဘဝလက်တွဲပေါ်ဆိုတာတေချာသွားတဲ့ခံစားချက်မျိုးကြောင့်လားအဲ့ဒါကတော့သမီးတို့အစာအုပ်မှာဆရာရေးခဲ့တဲ့ companionship companionship ပေါ့ကွယ်ဖျားဟောထဲမှာလည်းပါတာပါပဲတရားတရားချင်းတူအကျင့်ချင်းတူစွန့်ကြဲပေးကမ်းမှုချင်းလည်းတူအယူအဆအတွေးအခေါ်ပညာချင်းလည်းတူပေါ့အဲ့ဒီလိုခံစားချက်မျိုးရလိုက်တာရင်ထဲမှာတည်ကြသွားတာလွယ်လွယ်ပြောရရင်သူနဲ့အတူရှိနေရတာဘာအမှုထင်မှမရှိရင်ထဲမှာချမ်းမြေလွန်းလို့အိမ်ပြန်ရောက်တာတော့တစ်ခေါက်ချက်ချင်းပြန်ထွက်လာပြီးတွေ့ကျင်နေတတ်တဲ့သူမျိုးပေါ့ကွယ်အဲ့ဒါမျိုးကိုဆရာကအချစ်လို့ခေါ်တယ်ချစ်တူဖြစ်ချင်ရချစ်သူဖြစ်ချင်ရမှာကအဲ့လိုလူမျိုးခတ်တာကဒါလည်းနည်းနည်းတော့စောင့်ကြည့်ပြီးမှတေချာတဲ့သဘောလေးတော့ရှိတယ်။ရီးစားထားခြင်းနဲ့ဆိုရင်နံပါတ်၄ကြောင့်ပဲဖြစ်တင်တာပေါ့ကွယ်။ရီးစားပြတ်ဘူးလား။ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ရီးစားထားဘူးပြီးအဲ့ဒီရီးစားနဲ့ပြတ်ဘူးလား။ဘာများအေးပါလို့လဲလို့မေးရင်ဆရာတယောက်တည်းသဘောကတော့အေးမပါဘူးလို့ပဲဖြေရမှာပဲ။ Cagney and Abel Kane နဲ့Game and Abel ဆိုတဲ့ Jeffrey Archer ရဲ့ကဘာကျော်ဝတ္ထုရှည်တပုတ်ကိုဆရာဆွဲလန်းမှုတယ်။ Game က perfect ပေါ့အဆဆအရာပြည့်စုံလာတဲ့အပြင်စိတ်ထားကောင်းညာထက်တဲ့သူ Abel ကတော့ဘဝနာခဲ့တဲ့အတိုက်အခိုက်သမားပေါ့ Game ကိုတိတ်သဘောကျနေတဲ့ဆရာက Game ချစ်သူရွေးပြီးလက်ထပ်လိုက်တဲ့အခါကျတော့အံ့ဩရဘူးတယ်။မုန်းဆိုးမကလေးတယောက်ဖြစ်နေတာကိုဒါပေမဲ့သူတို့အိမ်ထောင်ရေးတရားခဲ့ပါတယ်။ Game ကသူချစ်သူကိုတွေ့တာနဲ့ဒါနံပါတ်၄တဲ့ကမိန်းကလေးမျိုးပဲလို့တေချာခဲ့တာကိုဆိုလိုတာကရီးစားပြတ်ဘူးသလားမပြတ်ဘူးသလားအပြိုစစ်လားမစစ်ဘူးလားဆိုတဲ့ကိစ္စတွေကအဲ့ဒီနံပါတ်၄ဟုတ်မဟုတ်လို့တော့အရေးမပါတာအမှန်ပဲခက်တာကတို့နိုင်ငံရဲ့လက်ရှိလူမှုပတ်ဝန်းကျင်မှာအဲ့ဒါလိုမြင်တတ်တဲ့သူတချို့ရှိသလိုရှေးရိုးဆွဲတချို့ကလည်းရှိနေတော့ရီးစားပြတ်ဘူးတာတစုံတစ်ယောက်နဲ့ညှိစွန်ဘူးတာအိမ်တော်ကြဘူးတာတွေဟာကိုယ့်အချစ်အတိုက်အမြုံကလေးကိုအရေးမဲလို့လိုက်လိုက်ထိုးတတ်တော့ကိုကခွင့်လွတ်နိုင်ရင်ခွင့်လွတ်လိုက်ဖို့ကောင်းပေမဲ့သူများခွင့်မလွတ်မှာကိုကိုကမလုံမိရင်တော့အကောင်းဆုံးပေါ့ကွယ်သူလဲယင်အေးကိုလဲယင်အေးဆရာငိမ့်ကျော်ရဲ့အစဉ်တဖြစ်ကိုဖတ်ကြည့်မကြသေးခင်ကထွက်ထားတဲ့ကိုမင်းကိုတိုင်ရဲ့တောဘူးတန်ယုံကလေးအတွက်အုပ်အောတန်ကိုဖတ်ကြည့်ဆရာပြောချင်တာတော်တော်များများပါတယ်။အိမ်ထောင်ရေးပြဿနာရီးစားကွဲဘူးတာထက်ပိုဆိုးတာကတော့အိမ်ထောင်ကြပြီးမှအိမ်ထောင်ရေးပြဿနာတွေဖြစ်တာပဲကွယ်။အဲ့ဒါကြတော့တက်ဆိုင်သူနှစ်ဦးသာမကပတ်ဝန်းကျင်ကိုပါခရက်ရိုက်တတ်တယ်။အဲ့ဒီပတ်ဝန်းကျင်ထဲမှာတနာဆရာအကောင်းဆုံးကတော့ရင်သွေးကလေးတွေပေါ့ကွယ်။အချစ်ဤမျက်နာကိုရှာဖွေ၍တွေ့ခဲ့ပြီးဝိထုရှည်ထဲမှာဆရာငိမ့်ကျော်ကအဲ့ဒီကိစ္စကိုရင်ထဲနှင့်သွားလောက်အောင်ကိုရေးပြခဲ့တယ်။ဒီကိစ္စကသားတို့အတွက်ပြောဖို့စောသေးတယ်။ကိုငယ်စဉ်ကမစင်မချင်းအပျော်ထားခဲ့တဲ့ချစ်သူတယောက်ဟာနောက်အိမ်ထောင်ကျတဲ့အထိမရည်ရွယ်ပဲကိုယ့်ရဲ့အရေးမဲဟာသူတို့အိမ်ထောင်ရေးတာယာမှုအပေါ်အနောက်အရှက်ဖြစ်စေတဲ့အပြင်သားသမီးလေးတွေကိုပါစိတ်ဒဏ်ရာရတဲ့အထိဖြစ်စေတဲ့ဖြစ်ရက်တွေတို့နိုင်ငံမှာတော့အမှန်ပဲရှိတာပဲသား။ကိုမင်းကိုနိုင်ရဲ့ဝတ္ထုထဲမှာသူကအဲ့ဒီမိန်းကလေးကိုချစ်သူအဖြစ်သာတွဲခဲ့ပြီးကိုထိလက်ရောက်ဘာမှမကျူးလွန်ထားတာဖြစ်တော့လက်ပြတတ်နိုင်တယ်လို့ထင်မိရာကနေအဲ့ဒီမိန်းကလေးဘဝမလှနိုင်တာတချို့ဟာသူ့ကြောင့်ဖြစ်ကြောင်းသိလိုက်ရတော့ယူကျုံမရဖြစ်ရရှာပြန်တဲ့ယောက်ျားလေးတယောက်ကိုရေးပြထားပါတယ်။သူကဒီဘက်ခင်မှာတော့အဲ့ဒီကိစ္စတွေကိုဘယ်သူမှရေးကြီးခွင့်ချက်မလုပ်ကြတော့ဘူးလို့လည်းဖြေထားတယ်။ဆရာကတော့တမျိုးစိတ်ပူတဲ့သားအဲ့ဒီကိစ္စတွေမှာဒီဘက်ခင်မှာလိုက်လျောမှုတွေပုံနေတဲ့ဆိုတာအလုံးအသိပဲအလုံးသိတဲ့ကိစ္စပဲခက်တာကမိန်းကလေးတိုင်းလွယ်နေတာမဟုတ်ဘူးအရှက်နဲ့တိတ်ခါကိုတံမိုးထားတဲ့မိန်းကလေးတွေအများကြီးရှိနေသေးတယ်1980ပြည့်လွန်နှစ်တွေမှာအနောက်နိုင်ငံမှာစခဲ့တဲ့ Sexual Revolution ဆိုတဲ့သေးတာကိစ္စတော်လန်ပြောင်းလဲမှုကြီးဟာမြန်မာပြည်ကိုဒီနေ့အထိရောက်နေပြီလို့ပြောလို့မရသေးဘူးဒီတော့မလွယ်ပါဘူးဆိုတော့မိန်းကလေးတယောက်ကိုပဲရီးစားလေးထားဘူးတာနဲ့ပတ်ဝန်းကျင်ကအဆုံးထိတွေးပြလိုက်တဲ့ရင်သူ့ဘဝရှေ့လျှောက်လှဖို့သူ့ဘဝရှေ့လျှောက်လှနိုင်မှုမခက်ပေဘူးလားသာကတ်ကြီးနဲ့မကိုက်မိစေဖို့မတော်တဆအခွင့်အရေးမယူဖို့နောက်မှဆက်ပြောမယ်လို့ဆရာပြောထားတယ်နော်အခုပြောတော့မယ်သူလဲသွေးနဲ့ကိုသားနဲ့ကိုကိုလဲသွေးနဲ့ကိုသားနဲ့ကိုတာမန်သွေးနဲ့ကိုသားနဲ့ကိုမဟုတ်ဘူးငယ်ရွယ်နှုတ်ပြုံမှုကြောင့်လှုပ်ရှားလွယ်တက်ကြွလွယ်နေတဲ့သွေးနဲ့ကိုသားနဲ့ကိုတွေအခွင့်အရေးတကယ်ရလာရင်ရှောင်နိုင်ဖို့ခက်တယ်နော်မရှောင်နိုင်တော့ဘာဖြစ်တယ်လဲ21ရာစုမှာဒါတွေစမ်းသိလို့လား
เซฟโลกเขาเลยอากาศเวทตรงนี้เลยเต้นฮาเป้บอลลูซาเอเซียจีเดียวกันเราเยี่ยบูเลยเซตเอจูเกชันส่วนเลยเลี้ยงใบสัญญาอธิปัญญาเป็นเจ้าเซจอตักเรียกซาโลโพเซียเมียนทาวคานูบาอากุเซจอตักเมงเลดีโกจะมาเยี่ยปัญญาเป็นเนี่ยพระฮิตาอพเวสเบบิวสุราชีเลยตมีคะแนนจีดารุเย่ตะกุรอพระฮิตาตมามีก่อนยาเย่คณะตะคูบอ เสียตมีลูกเช่นนี้เลยก็เลยทุกข์เสียเว้นเท่าตาตาท้าเสวยเสวยอุตส่าห์มีนาเว้เสียโยมีเอตตาพ่อทุกข์เสียเว้นจีกูสูงเลยอ๋อป่าเลยแต่ไม่ท่ารำมาไปแม่ตีเตียกูเจ้าเสียเนี่ยเส้นเจเน่ก็ยิ่งสาวเลยไม่เปลี่ยนเต็มหูงั้นไงก็เสียเนี่ยแต่จะยกเช่นตะคุชิบุเลยเสียจีอุ้งเป็นใหญ่ตัวละลูกตัวแรงเลยเด้เหม็นตาอุจจาระลูกตัวแรงเลยเด้ ตัวก็เลยมาเยี่ยเจ้าละอ๋อก็เลยเจนอุ้งเหนื่อยงะเต็มไปเลยตัวก็อุ้งเหนื่อยงะเต็มจีนอยู่เลยทวีแม่อุ้งเหนื่อยงะมวยซาตมีทศเส้นไทยเนี่ยเชิดตัวเชิดตัวเลยอุ้งเหนื่อยตีบีแรงขอรอตัวเจ้าเจ้าเนี่ยตัวเลยอุ้งเหนื่อยเปลี่ยวเลยสักก็คุ้ดเสียมาไม่หนีดีเลยเหม็นไปสาวเว้ยแม่โซ่สีแดงกูตัวเองเหม็นใจแม่เทนเนสากูเหม็นกันจีโรยาเลยไล่มาไล่กูมาปัจจียาดีเลยเอ กะจีดอตัวมาเพียเนี่ยเพียบีเอ็มยูโกยูอาเม่ไม่ยูเอ็มเหมือนเป็นลุงยูเพียตัวมาเลยสกาวเนเน่จันตุลุลุเทียบีเม่ถ้าอแมนเดียเว่และชิมยามาอพยศีอันนี้ท่านเนี่ยจีเอ็นอ๋อและมาแทกเห็นจูโรมีเดสโซเย่กะจีตัวเพียตัวเว่ยูซายามาเว่อันนั้นในงานวิมาโลอตูเนบีกะเลดีปารียาบีมาและทายาเก้ามาลาเซนซาจาร์เคยาวเชนเลยาวลาอุมาบ่ยาวลายเนี่ยตัวตาลาลาลุรอมาเทนเลยเนี่ย เสียก็เอรินในงานมิวเรมาก็เลยทุกข์เสียวันลูลาบีซึ่งแกมาด้าขอเลยเอ็งทำไม่ใช่เลยก็เลยไม่ได้ก็เลยได้กูจีบีลายอ่ะรอตัวลูมูอันนี้ทายเอาเนี่ยพลาวมีอะไรสุราตีนี่ลาบีเนี่ยมามาก็รอยินจีมูยาลักขันตีเนี่ยก็ยิ่งสาโกมาหูดรอเส้นเยื่อเสียตัวเดียวก็จงยาออกมาอาสู้สงอ่ะรอเซฟอิสตันเบ้ไม่มีกูไม่มีเปลี่ยนลิซานายโมขัดตัวเลยไหม ตอนเอ็มยูได้ยาวใจเลยลูกบ่แล้วเราเสียมาเราเสียเลยก็เลยจะนิ้วเอ็นลูกไปตรีเป็นเช่นเนี้ยก็จีเนี่ยมาใกล้มีเส้นเนี้ยลูกบ่ตาลูกฉันมีจ้าวสินั่นดีวิสาวใจก็ทวีบีเสียเลงกายจอยตาทาร์เลยตาตุอภัยเนโกเต็นสโลปีบาบีน่าเสียไปแกดูอารมณ์ก็เจือจุดมาเลยออริโอโป้ไปเส้น